နေပါတော့ကျွန်တော်နာမည်ကျွန်တော်နာမအဲ့တော့ကျွန်တော်တောက်လုပ်ငန်းလုပ်တဲ့နေရာမှာဟုတ်လားအခုအမဲမြင်နေနေရာမှာတော်တော်များကြတော့ဟုတ်လားမော်ဝမ်ကြီးတို့မော်ဝမ်လေးတို့ပေါင်းနေကြရှိပါတယ်ဟုတ်ပါတယ်အခုအမဲနဲ့ဟုတ်လားမော်ဝမ်ကြီးဆိုတာရှင်မော်ဝမ်လေးဆိုတာအဲ့တော့ဒီကြောက်ကိုကျွန်တော်ဆက်လောက်ကြည့်အောင်နံပါတ်1ကဒီကြောက်ရဲ့ရန်အနေထားကိုကျွန်တော်အတူကြည့်အောင်ပြောနော်ရန်လေးတော်တော်လှပါတယ်ရန်အနေထားလေးတော်တော်လှပါတယ်ဟုတ်ကဲ့ဒီဘက်မှာကြောက်ကပထမအပဲ့ဖြစ်တယ်ဗျနော်ဒီမှာဝါနူးပြန်တက်သွားတာပြီပေါ့နော်ဒါလေးဘက်ကချော့ဒီဘက်မှာအပဲ့လေးပါတယ်ဗျဒါဝါနူးလေးပြန်တက်ဒီဘက်မှာကျွန်တော်ပြန်ပြောက်ပြီပါဟုတ်ပါပြီအော်မီးထိုးတဲ့နေရာမှာနည်းနည်းလေးဝါတယ်ပေါ့နော်အကာလေးနည်းနည်းလေးဝါပါတယ်ဟုတ်ပြီအဲ့တော့ဒီကြောက်ကိုကျွန်တော်ဖြတ်ပြဖြတ်တဲ့ဆိုတဲ့နေရာမှာဒီလိုအနေထားအပဲ့လေးဝယ်လို့ရတာမရဘူးအပဲ့လည်းဝယ်လို့ရပါတယ်နော်ကြောက်ကပဲ့တဲ့ဘက်ကကြောက်စရာမလိုဘူးဟိုရပိုင်းကကျွန်တော်ပြောပါစီချိုးပဲ့ဆိုတာရှိတယ်ချိုးပဲ့ပေါ့နော်ပြီးရင်ရိုက်ဖဲ့ဆိုတာရှိတယ်တချို့တွေကကြောက်ရင်းမစင်းမှကြောက်ရှာကြောက်ရှာတဲ့နေရာမှာသူကရမ်းကိုကြည့်လိုက်တယ်ရမ်းကြည့်ပြီးတော့မှကြိုက်တဲ့ဘက်ကလည်းဖဲ့ပြီးတော့ကြည့်တာရှိတယ်ဘာကိုကြည့်ရဆိုရင်အဓိကအတောင်းကိုကြည့်တာဖြစ်ပါနော်နောက်တစ်ခုကကြာဘဖိုးတွေနဲ့တူးတဲ့ချိန်မှာဟုတ်လားရှေ့ရဟောပါဘောဘာပေါ့မလဲကျွန်တော်အဆွဲဟာအဆွဲလက်သေးလက်သေးနဲ့ထိပြီးတော့မှပဲ့သွားတာရယ်ရှိပါအဲ့တော့ဘယ်လိုပဲဖြစ်နေဖြစ်နေကြောက်ကောင်းဖို့အရေးကြီးပါတော့နော်ဒီကြောက်လေးကျွန်တော်ဆက်ပြအောင်ကတော့အားလုံးမြင်တဲ့အတိုင်းလေးပေါ့နော်။ဘုံကမပြုတ်လာသေးဘူး။ဟိုတောက်လုံငန်းလုပ်တဲ့နေရာမှာကြောင်းနဲ့ပတ်သက်ပြီးတေချာနားလဲပို့လို့အပ်ပါလေနော်။ဟုတ်ပြီ။အဲ့တော့ဒီလိုအမဲကြောတွေကကျတော့အသားရတိုင်းလည်းရှိပါလေ။အမဲကြောကထွက်တဲ့ကြောက်အသားကောင်းနေဆိုရင်ကြောက်ကြောတင်းတယ်။အသားအရန်တင်းတယ်ပေါ့နော်။အဲ့ဒါကိုပြောချင်တာဖြစ်ပါ။နော်။ဒီကြောက်ကအသားလေးကိုကျွန်တော်ရှိုးလိုက်။အိုးမင်္ဂလာဖြစ်တယ်ဗျာ။မင်္ဂလာဖြစ်ပါလေဗျာ။ဒီမှာနော်အသားတန်းကိုကြည့်လိုက်။ဟုတ်လား။ဒါမင်္ဂလာဖြစ်ပါလေ။နော်ဒီဘက်လေးနဲ့တူယူပြမယ်။နော်။ဒါအချက်လိုင်းပဲရတယ်ပေါ့နော်အချက်လိုင်းရတယ်ဘဘူးလိုင်းရပါတယ်။ဘာကြောင့်ဒီလိုဖြစ်တာလဲဆိုရင်ကျွန်တော်ဒီမှာဟုတ်လားကျွန်တော်ကဒီအပဲ့နေရာအပဲ့နေရာမှာတည်းကကျွန်တော်မြင်ရတယ်ပေါ့အသားတန်းလေးတွေကနော်အမကြီးဟုတ်လားဒီဘေးနားမှာမြင်ကြည့်လိုက်နော်ဒီလိုအသားတန်းတွေရတဲ့အတွက်အတွင်းထဲမှာလည်းအသားရခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်ကြောက်လို့တဲ့နေရာမှာမော်ဝူလည်းတိဖို့လိုအပ်တယ်ချော်ဝူလည်းတိဖို့လိုအပ်တယ်ရန်အောင်လည်းတိဖို့လိုအပ်ပါတယ်ဈေးကွက်လည်းတိဖို့လိုအပ်ပါတယ်။ကျောင်းသိန်းနဲ့ပတ်သက်ပြီးတော့ပညာသင်ယူတင်ယူခြင်းနဲ့ဆိုရင်မန္တလေးမြို့မှာသင်တန်းလာရောက်တက်လာတာကျေးဇူးအများကြီးတို့ပါဆရာအားလုံး။